မင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ကဒီ unboxing လေး product တစ်ခုကိုကျွန်တော် unboxing လုပ်ပြဖြစ်ပါတယ်product ကတော့ဈေးရန်ကြီးတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ exchange ဆိုတဲ့ဆိုင်ရာပေါ့နော်ဒီ exchange ဆိုတဲ့ mobile and computer accessory ဆိုတဲ့ဆိုင်ရာနေပြီးတော့ကျွန်တော် phone သုံးတဲ့အခါမှာကျွန်တော်လက်ကနေကန်ရတာတွေများတာတော့မကန်ရင်တော့လို့ကျွန်တော်ဒီ desktop phone stand လေးပေါ့နော်ဖုန်းလေးပါတယ်ဆိုအားသင့်နေဆိုရင်လည်းကျွန်တော်တို့ဖုန်းလေးကိုထင်ထားလို့ရတယ်ပြီးရုပ်ရှင်တွေကြည့်မယ်ဆိုတော့ဒီဒါလေးထောင်ထားပြီးတော့ကြည့်ရခါကျတော့ခုလက်ကင်ကြမှာလို့ပေါ့နော်အဲ့လို stand လေးကိုကျွန်တော်တောင်းဝယ်လာပါတယ်အဲ့တော့ဒါလေးကိုကျွန်တော် unboxing လုပ်မှာဖြစ်ပါတယ်အဲ့တော့ brand ကတော့ Hoco ပေါ့နော်ဒီကောင်ကတော့ဈေးကတော့အမျိုးမျိုးရှိရဗျပြီးတော့ site ကလည်းအမျိုးအစားအမျိုးမျိုးရှိရကျွန်တော်တို့ကျတော့ဟိုသွားတဲ့နေရာကိုယူသွားလို့ရတဲ့ဟာမျိုးပို့ပြီးတော့လိုချင်တယ်ပေါ့နော်ပို့ပြီးတော့လည်းသွားလို့နေရာယူရလို့ရတဲ့ဟာပို့ပြီးတော့အဆင်ပြေရပေါ့အဲ့လိုမျိုးဆိုတော့ကျွန်တော်အကြီးတော့မဝယ်ဘူးတော့မျိုးစုံရှိတယ်ကျွန်တော်တို့ဒီ brand ထဲမှာမှာ Hoco brand ထဲမှာဟိုအသေး stand ရှိရပြီးတော့ stand အကြီးပေါ့နော်ဒီကိုယ့်ရဲ့ကွန်ပျူတာဆိုင်ရာကွန်ပျူတာကိုယ့်ရဲ့နေရာမှာအထိုင်ထားတဲ့အထိုင်လိုမျိုးသွားတဲ့နေရာယူရလို့မရတဲ့ဟာမျိုးလိုမျိုး stand မျိုးလည်းရှိရပေါ့နော်အဲ့တော့ဒါလေးကိုကျွန်တော် unboxing လုပ်မှာဖြစ်ပါတယ်အဲ့တော့Okay. တော့ထည့်ထားလေးဟိုတော့ဒီသက်လေးဒီလိုမျိုးလေးပေါ့နော်ဒီသက်ဒီမျိုးထည့်ထားလေးအဲ့တော့သွားတဲ့နေရာကိုကျွန်တော်တို့ကဒါမျိုးလေးဒီလိုမျိုးလေးကျွန်တော် fold လုပ်လို့ရတယ်ဗျကိုလိုချင်တဲ့ပုံစံမျိုးကိုလုံးဝပြကတ်နေအောင်ကျွန်တော်တို့ fold လုပ်ရတယ်အဲ့ဒါမှကျွန်တော်တို့ကိုဖုန်းထားခြင်းလည်းဆိုရင်เนาะဒီလိုမျိုးလေးကြိုက်တဲ့ပုံစံပေါ့နော်ကြိုက်တဲ့ပုံစံအနေထားလေးကိုကျွန်တော်တို့ထားလို့ရတယ်ပြီးရင်ဒါကတော့ Hoco ရဲ့ brand name ဖြစ်ပါတယ်အဲ့တော့ဒီပစ္စည်းလေးကဈေးအများကြီးမရှိဘူးဒီကောင်လေးကကျွန်တော်တို့1600ပဲရှိတယ်1600ပဲရှိရပါတော့အဲ့တော့ quality လည်းမဆိုးဘူးကျွန်တော်တို့သွားတဲ့နေရာယူရလို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီအတူရှည်ကိုကြိုက်တယ်လို့ထားလို့ရတယ် matte လို့လည်းရတယ်ကြိုက်တယ်လို့ပုံစံပြောင်းလို့ရတယ်ပေါ့နော်ကျွန်တော်တို့ကြိုက်တယ်လို့ပုံစံလုပ်လို့ရတယ်အဲ့တော့ပြီးတော့ဒီဟာကလည်းကျွန်တော်တို့ဒီမှာ360လှည့်လို့ရတယ်ဒါမျိုးပေါ့နော်အဲ့တော့တော်တော်လေးအဆင်ပြေပါတယ်ပေးရတဲ့ဈေးနဲ့ဆိုရင်တော့မဆိုးဘူးပေါ့နော်တော်သုံးရတဲ့ quality နဲ့ဒါမဲ့ဒါမျိုးလေးတော့ထားမှာပြဘာလို့ဆိုတော့ဖုန်းကလေးတဲ့ခါကျရင်ဝိတ်မနိုင်ပါဆိုလို့ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုတော်တော်လေးအဆင်ပြေတယ်ဒီဟာလေးဆိုလည်းအရှင်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့ဒီလိုလေးထောင်ထားပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်ဒါဆိုဥပမာရဲ့ဖုန်းဆိုကျွန်တော်တို့ဒီလိုလေးထောင်ထားပြီးတော့အားသွင်းထားလို့လည်းရတယ်ကိုယ့်ရဲ့ရုပ်ရှင်ကြည့်မယ်ဆိုလည်းကြည့်လို့ရတယ်ပေါ့နော်အကယ်အဲ့လိုမဟုတ်ပါနဲ့ဒီလိုလှဲထားခြင်းလဲဆိုလည်းဒီလိုလှဲထားခြင်းလဲဆိုလည်းကျွန်တော်တို့လှဲထားလို့ရတယ်ပေါ့နော်ဒါတော့ကျွန်တော်နမူနာလုပ်ပြပေးတာပါဒီဗီဒီယိုရဲ့တော့ပါပဲအားလုံးကျေးဇူးများတင်ပါတယ်